မြန်မာနိုင်ငံမှာကိုဗစ် -19 ဒီပူလူနာသေ956ဦးကိုတွေ့ရှိခဲ့ပြီးကိုဗစ် -19 ရောဂါနဲ့ထပ်မံသေဆုံးသူ2ဦးရှိခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနကမတ်လ17ရက်နေ့ည7နာရီချိန်မှာသတင်းထုတ်ပြန်ခဲ့ပါတယ်။မတ်လ10ရက်နေ့ည7နာရီချိန်ကနေမတ်လ17ရက်နေ့ည7နာရီချိန်တွင်တကွန်းနမူနာစုစုပေါင်း 19,383 ခုကိုစစ်ဆေးပြသခဲ့ရာကိုဗစ် -19 ဒီပူလူနာသေ956ဦးကိုတွေ့ရှိခဲ့တာဖြစ်ပါတယ်။ဒါကြောင့်ယနေ့အတွက်ပိုးတွေ့ရှိမှုရခိုင်နှုန်းမှာ 4.93 ရခိုင်နှုန်းရှိပြီးကိုဗစ် -19 ဒီပူလူနာစုစုပေါင်းကတော့634,219ဦးရှိသွားပြီဖြစ်ပါတယ်။ကိုဗစ် -19 ဒီပူလူနာတွေမှာထပ်မံတည်ဆုံးသူကတော့2ဦးရှိခဲ့ပြီးကိုဗစ် -19 ရောဂါနဲ့တည်ဆုံးသူစုစုပေါင်းကတော့19,403ဦးရှိသွားပြီဖြစ်တယ်လို့သိရပါတယ်။ကိုဗစ် -19 ဒီပူလူနာတွေထဲမှာဆေးရုံကနေထပ်မံဆင်းခွင်ရရှိသူကတော့1,399ဦးရှိခဲ့ပြီးဆေးရုံကနေဆင်းခွင်ရရှိသူစုစုပေါင်းကတော့95,290ဦးရှိသွားပြီဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။